ဒီတက်ဆိုတော့ဘလို့နေပြတ်တယ်ဒီရပါလားလေဘလို့ပြလိုက်တာလဲကိုယ်ပြေးပြတာလားဘလို့ပြောလဲဟုတ်မာမီတက်ဆိုတာကျွန်တော်ဒီဇက်သဘင်မှာကျွန်တော်စကခဲ့တော့ကျွန်တော်စကခဲ့တဲ့ဝိပါကဆိုတဲ့ဇက်လန်းရဲ့ဟိုပြတ်ဆက်ရဲ့နာမည်ပေါ့မာမီတက်ဆိုတာလေအဲ့ဒီတည်းမှာကျွန်တော်ကနေမာမီတက်ဆိုရင်ချောင်းမပေါ့အဲ့အဲ့တော့မာမီတက်မို့တူတူမိတက်အဲ့ကျွန်တော်ဒီဘက် online ရှိတဲ့ media ဘက်ရောက်လာမှမာမီတက်ပြီးတော့မာမီတက်ဆိုပြီးဖြစ်သွားတာဟုတ်ဒါလေးကကျွန်တော်ရဲ့တပည့်လေးဒန်တာရင်မပါခင်ဗျာဒါလေးကတော့ကျွန်တော်ရဲ့ဒီတပည့်လေးနလတ်မပါခင်ဗျာဟုတ်ကဲ့ကျွန်တော်ကမာမီတက်ပါဟိုဒန်တာရင်မဆိုတာဒီလိုပေါ့နော်ဘာလို့ဆိုတော့နာမည်လေးကိုကျွန်တော်စမ်းကျင်တာစမ်းစမ်းလေးနဲ့ပြည့်တဲ့ရှင်ထဲမှာလည်းတစ်ခုခုပေါ့ဟိုဒန်တာရီလိုပုံမြင်တယ်လို့လေးထင်ကြနေခဲ့တဲ့နာမည်မျိုးလေးကျွန်တော်ပေးထားတာဒါဆိုဒန်တာရီမအဲဒါဆိုလို့ရှိရင်ဒါနလတ်မအဲဟိုငလတ်မဆိုတာကျွန်တော်တို့ဟိုနေဇလန်းဘာညာလေးရှိခဲ့ပြီးရလေအဲအဲ့ဒီမှာသူကသူဆိုကျွန်တော်ငလတ်မဆိုသူပုံစံလေးကနေပူတက်တက်လေးနဲ့အဲလုံးတုံးလေးဆိုတော့လိုက်သွားငလတ်မလို့ကျွန်တော်ပေးလိုက်တာဇလန်းတူလေးလေးကြလေရလေးရိုက်ဖြစ်တာဘောလုံးကစရိုက်ဖြစ်တာအခုဆိုဘောလုံးကတော့တော်ပြီအဲအခုဆိုတော့ကျွန်တော်စရိုက်တာကတော့စရိုက်တာကတော့ကျွန်တော်ဟောပေါ့နော်ဘယ်လိုပြောမလဲကိုဗစ်တတိယလိုင်းပေါ့နော်ကိုဗစ်တတိယလိုင်းလောက်မှကျွန်တော်စရိုက်ဖြစ်တယ်အဲရိုက်တာတော့ funny video အားလုံးပေါင်းပါတော့ရှိပြီ100ပြီးတော့ပေါ့နော်100ကျော်ပါပြီ100ကျော်ပြီဘလို့စကူရည်ကျန်တယ်ရိုက်ခင်းတယ်ပြောပြပါလေ။အဒီလိုပဲအဒီကတော့လုံးချင်လို့လား။ဒါမို့ရင်အကိုလည်းလိုက်တလဲဖောက်ပြီးတော့အမေကျေလို့ပြောမှာကိုလည်းပြောချင်တယ်။အပြောမယ်ဆိုရင်တော့ကိုကကျွန်တော်လည်းဟိုအမှုပညာဟိုတပင်းတဲ့ဟိုကျွန်တော်လည်းနေဇက်တပင်းမှာအဲ့လိုကိုခေါင်းဆောင်ကန့်နေတဲ့အချိန်ဒီမှာဇက်တပင်းကြီးကကျွန်တော်ဒီယောဂိုက်ကြောင့်နားလိုက်တဲ့အချိန်မှာကိုကလည်းအမှုပညာလို့ကိုဆက်လုပ်ချင်သေးတယ်။ကိုကလည်းငွေကြီးအမှုပညာတမန်တယောက်ဖြစ်တဲ့အတွက်နောက်တစ်ခုကကျတော့ဟိုပေါ့ယောဂါတွေနဲ့ဟိုပလုံစုနေတဲ့အချိန်မှာကျွန်တော်အားပေးတဲ့ပရိသတ်တွေမြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုကျွန်တော်ဒီဟာတာလေးတွေပေါ့နော်သူတို့ဟာတာတပုတ်ကြည့်လိုက်သူတို့စိတ်ချမ်းသာမယ်သူတို့ပျော်သွားမယ်ဆိုရင်ရည်ရွယ်ချက်လေးနဲ့လည်းကျွန်တော်ဒီ funny video တိုးလေးကျွန်တော်ရိုက်ဖြစ်တယ်နောက်တစ်ခုကကျတော့ဟိုကျွန်တော်လုပ်နေတဲ့အမှုပညာကိုကျွန်တော်ကပြောပရိသတ်ကိုချပြချင်တာဟိုပေါ့နော်ဟိုလူကြီးသူချင်းပြောရင်ဟိုဟိုအောင်လဲအောင်မြင်ခြင်းပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်အောင်မြင်မှကျွန်တော်ချပြချင်တဲ့ပရိသတ်ရဲ့အမှုပညာချပြခွင့်ရမှာမလို့ဟိုဆောင်းနာဆရာကြီးပြောသလိုကျွန်တော်ဟိုပေါ့အောင်မြင်ခြင်းနဲ့စိတ်နဲ့လည်းကြိုးစားတယ်ပရိသတ်တွေစိတ်တော်ကပြောင်းလို့လည်းကြိုးစားတယ်ကိုကလည်းအမှုပညာတမန်တယောက်ဖြစ်တဲ့အတွက်ကြောင့်မလို့အမှုပညာမလုံးရိုင်လည်းမနေနိုင်လို့ဆိုပြီးတော့ကျွန်တော်ပြန်လုပ်လိုက်တယ်ပေါ့နော်ဆရာနေနေကြတော့ပေါ့နော်ဟိုတီထွင်ကြံစားမှုပိုင်းအရင်ကောင်းတယ်ဆရာဖြတ်ထိုးညံလည်းကောင်းတယ်ဟုတ်အဲ့ဒါကြောင့်မို့လဲအဲပြတ်ထွန်းညံလို့ဆိုဒီဟာသပြက်လုံးလေးတွေဟုတ်တယ်အဲပြီးလို့ချင်းလေးဇလန်းစက်ကွက်လေးတွေပေါ့နော်အဲ့ဒါလေးဆရာအရင်ဖြတ်ထိုးညံကောင်းတယ်အဲ့ဒါကြောင့်မို့လဲဆရာတင်လာချောစိတ်မှာပါကိုကဘယ်လိုလေးပို့ပေးရတာလဲကိုကဘယ်လိုလေးသူ့ဖဲ့ရတာလဲဒါလေးပြောတာဒီချောစိတ်မှာဆိုရင်မာမီတက်သူဟာရှုံလုံးပေါ်ဖို့တက်ကိုနောက်ကနေဟိုပါပြီးတော့စပူတင်ပေးရတဲ့အဖွဲပေါ့နော်ငလမာတို့ဒီတဏိုင်ဘတို့ကဒီကြွားစိတ်မာကြီးဟိုပါရုံလုံးပေါ်တော့ကိုဟိုဘယ်လိုပြောရမလဲအထောက်ပေါ့နော်အညီအစရာလဲဟိုဘယ်လိုပြောရလဲအထောက်ဆိုတာကစပူစထောက်အဲ့လိုပုံစံပေါ့နော်ကိုရီကိုဓာတ်လို့ချပေးလို့ရှင်တော့သူကိုရီကိုချပြလိုက်ဓာတ်လို့ကသူပြောနေတော့ကိုရီကရှိတယ်ဒါဟိုမြိုက်ကတည်းကသူပြောနေတယ်ကိုရီဓာတ်လို့ချပေးတဲ့အချိန်မှာကိုရီကရှိနေရပြီ drama ဆိုလို့အဲ့တိုင်းပဲသူကိုရီကို drama ချပေးတယ် तू ကအဲ့ drama မှာလည်း तूတေးဥမဆောင်ခင်ဟိုပါပေါ့နော်ဟို rehearsal မှာတယ်ဟိုက तू ကမုတ်ထည့်ပြီးတော့တေးဥဆောင်ပြရအဲ့မှာလည်း तू မြိတ်လေးကြာပြီးတေးဥဆောင်ပြရအဲ့မှာကိုယ်လိုက်ကြည့်ပြီးတော့စီးမျောပြီးတော့ဒါတော့မြိုက်ကတည်းကနော်အဲ့လိုလေးပေါ့အကြောင်း तू ဆရာတင်တယ်ကိုရီးဆရာပေါ့နော်အဲ့လိုပေါ့ကျွန်တော်ကတော့ဟိုအာနိစက်ကစကားထစ်တာလေးစကားထစ်တယ်စကားထစ်တာလေးမသိဘူးလားအဲ့ညာလူမသိဘူးလားမသိဘူးမသိဘူးဘာလို့လဲဆိုတော့ကျွန်တော်ကတော့အေးကျွန်တော်ကထစ်တော့မဲ့စကားရှိမှဘာခံပြောလဲဆိုတော့ဖို့ခံပြောလဲဖို့ဟုတ်မှာပေါ့နော်ဟိုပေါ့ကျွန်တော်အချစ်လို့ပြောရမှာဆိုအဲ့အချစ်ကထစ်နေဟိုချစ်အဟိုလေးခံလိုက်တာအဲ့စကားတစ်လုံးရဲ့ရှိမှကျွန်တော်ထစ်တဲ့စကားလုံးလေးလိုက်ကျွန်တော်ဟိုခံတယ်အဲ့ဟိုခံမှာစကားလုံးကအဆင်ပြေတယ်အဲ့ဟိုမှာခံလို့ရှိရင်အဲ့နာမှာတစ်ပြီးတော့ရှေ့မရောက်တော့ပြရဲ့အာသာချက်ဆိုလို့ရှိရင်တော့ဘလို့လဲကိုယ့်လက်အောင်ငယ်သားတွေအကုန်လုံးပေါ့နော်တကယ်မိသားစုအရင်းလို့ပြောဒီအမှုပညာလောကထဲမှာကျတော့ဒီဆရာဆိုတာကလူလူကျွန်တော်တို့ဟိုတန်နိုင်လို့ဆိုလို့ရှိရင်လည်းကျွန်တော်အကျမလားတန်နိုင်လို့ဆိုလို့ရှိရင်လည်းရှေ့ရှောက်ဟိုအရှိမသင်တန်းနေတက်ခဲ့တယ်ဟိုဘောနော်ဒီအမှုပညာလုပ်ပြီးလုပ်ခဲ့တယ်ဘာမှမထင်ပေါ်ခဲ့ဘူးဒါပေမဲ့တကယ်ဒီဆရာဘောနော်မာမီတက်ဟိုဖောက်ဝင်းမောင်စီရောက်တဲ့အခါမှာတကယ်ကိုပညာလာတင်တဲ့သူကိုပညာရင်ပေးရုံနဲ့မဟုတ်ဘူးလမ်းစိတ်ပါထည့်ပြီလာတင်တဲ့သူကိုကပညာယူခြင်းလို့သွားတာဟုတ်သူကလမ်းစိတ်ပါထည့်ပြီးတယ်အစသာရစင်ပြောင်လို့ပေါ့နော်ဆရာအဖက်ဖက်ကနေတွေးပြီးတယ်အရန်လေးစားအားကြာသူတို့နှစ်ယောက်တွေ့သူတို့နှစ်ယောက်တွေ့ယောက်ျားလို့မပြောတော့သူတို့ယောက်တွေ့မိန်းမကြီးလည်းမဟုတ်ဘူးယောက်ျားကြီးလည်းမဟုတ်အဲ့ဂျားလေးနဲ့ပြောကြအဲသူတို့သူတို့ယောက်တွေ့ဆောင်းတိုင်းဒန်တိုင်းမနဲ့ငလမဆောင်းရဲ့သူတို့ကအဲ့လိုလေးသူတို့ကဟိုပြောမစို့လို့ရှိရင်သူတို့ရဲ့စိတ်လေးကဟိုပြောနေနုညံ့တယ်
အဲ့တော့အဲ့ကြိုက်တာလေးရှိတော့သူတို့ပေးထားတဲ့ကြိုက်တာလေးဒီလိုမိမချာလို့ဆိုတော့တော့ကြိုက်တော့ဟုတ်တော့ကြိုက်ဘူးကြိုက်တော့အဟောင်းဝင်လုံးကြထုတ်လို့ကိုမရတော့လောဝင်ကြသွားတယ်နမေရင်ကနမေအရင်ကကျွန်တော်ဖာဝေးမောင်အဖေမရှိတော့လို့အဖေနဲ့ဝေးသွားလို့အဖေကကျွန်တော်ဘိုက်ထဲမှာ9လသားရီအဖေကဆုံးသွားတယ်အဖေဆုံးသွားတော့အမေကနေပြီးကျွန်တော်ဖာဝေးလို့ပေးလိုက်တယ်အဲ့ဖာဝေးနမေနဲ့ကျွန်တော်ဇက်တပင်မှာကားတဲ့အချိန်မှာဆရာတယောက်ကမေဖာဝေးဆိုရင်လေသူများခိုင်းပတ်ဖြစ်မှာတဲ့ဘာဖြစ်လို့လဲ तू ကမင်းကဖာဝေးဆိုတော့ငါလင်းအောက်ကြသွားလို့အဲ့တော့မင်းအထက်ကိုတက်မဲ့နာမည်တစ်ခုရှားဆိုတော့ကျွန်တော်ကမောင်ထည့်လိုက်တော့ဖာဝေးမောင်ဆိုပြီးတော့ကျွန်တော်ကပြန်ထည့်လိုက်တာအဲ့ဒါကျွန်တော်ဇက်သမင်ရဲ့နာမည်လေးပေါ့နော်အဲ့ဒီဘက်ဆိုရှယ်မီဒီယာဘက်ရောက်လာမှပရိသတ်အတိမပြည့်ခြင်းခံရတဲ့နာမည်လေးကမာမီတတ်ကျွန်တော်ညာနဲ့ကိုတက်လုံးဝသူတို့စိတ်ထဲမှာမာမီတတ်ဆိုတာအချောင်းမှတော့ပေါ့နော်ကတော့အချောင်းတယောက်မင်းမချတယောက်အစ်စ်လို့သူတို့ကမြင်ကြတာအဲ့ကျွန်တော်ပွဲဒီပါထိုက်တယ်သူတို့မွေးနေ့ supply ကိုသူတို့တားသမီးတွေကျွန်တော်ကခလေးတွေအားပေးကြတာဒါခလေးမွေးနေ့မှာဆိုရင်မာမီတောက်ဖိတ်ချင်လို့ပါဆိုကျွန်တော်သွားရင်ကျွန်တော်စင်းလိုက်သူတို့လုံးဝအောင်တော့တာအဲ့သူတို့ခေါ်ချင်တာမာမီတက်လို့ပြေးခေါ်ချင်တာဒါပေမဲ့ကျွန်တော်စတန်ရောက်ချစတန်ဖြစ်နေတော့ကိုတက်ရတာဆိုအဲ့လိုဖြစ်သွားတာ